အမျိုးသမီးများပေါ်အကြံဖတ်မှုပပျောက်ရေး16ရက်တာလှုပ်ရှားမှုကြားမရေးအခြေပြုအကြံဖတ်မှု GPP အသိပညာပေးဟော့ပြောဆွေးနွေးပွဲကိုဒီဇင်ဘာလ9ရက်နေ့မော်လတနာရီခွဲကမန္တလေးချိုင်းကာဇံမြို့နယ်အမှတ်၁၄ခြေကံပညာထက်တန်းကျောင်းပတ်မြို့တရာခမ်းမတွင်ကျင်းပခဲ့ပါတယ်။ရှေးဦးစွာမဟာအမြင့်ခရိုင်အမျိုးသမီးရေးရာအဖွဲ့ဥက္ကဋ္ဌဒေါ်ဝင်းတန်းကအမှားစကားပြောကြားပြီးတရားလွှတ်တော်ရှေ့နေသောတိရောင်ကအမျိုးသမီးများအပေါ်အကြံဖတ်မှုပပျောက်ရေး16ရက်တာလှုပ်ရှားမှုချမှတ်ရေးရာအခြေပြုအကြံဖတ်မှု GPP အကြောင်းနှင့်အမျိုးသမီးများအတွက်ဥပဒေရေးရာတည်ကောင်းစရာများအကြောင်းကိုအသိပညာပေးဆွေးနွေးဟောပြောခဲ့ပါတယ်။အရီနာဟိုအထက်ကဆက်လေးမှာတက်ရောက်လာတော့ကျောင်းသားကျောင်းသူများကိုစားကျောင်းသူတဦးကကျေးဇူးတင်စကားပြောကြားခဲ့ပါတယ်။အဆိုပါခန္ဓာတို့ခရိုင်မျိုးသမီးရေးရာအဖွဲ့ဥက္ကဋ္ဌဒေါ်ဝင်းသန်းနှင့်မြို့နယ်အမျိုးသမီးရေးရာအဖွဲ့ဥက္ကဋ္ဌများနှင့်အဖွဲ့ဝင်များလူမှုဝန်ထမ်းဦးစီးဌာနမှတာဝန်ရှိသူများမြို့နယ်ပညာရေးမှူးဒေါ်တန်းတန်းဦးနှင့်တာဝန်ရှိသူများဆရာဆရာမများကျောင်းသားကျောင်းသူများတက်ရောက်ခဲ့ကြတာဖြစ်တယ်လို့သိရပါတယ်။ကျွန်မထေထားနိုင်ပါ